အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရေကျွန်တော်တို့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနှစ်ပညာရှင်သတင်းတွေကတော့ပရိသတ်ကြီးများအတွက်စီမီကာရီကရဖို့အရာရာမိတ်ပြီးအားစိုက်ထုတ်တာလေဆိုတဲ့သုံးဆက်ပရိသတ်ကြီးရေယခုတစ်ခါမှတော့သုံးဆက်ကစီမီကာရီတာနဲ့ရိုးလုံးပေါ်အောင်သူများကိုအော်လိုက်တဲ့အချိန်မှာအရန်အော်သလိုကြီးဖြစ်မှာဆိုလို့အတန်ကိုလျှော့ပြီးအော်ရတယ်ရှင်တွေကအော်ပြီးတောင်းကြမှရမယ်လို့ဒါရိုက်တာကပြောတော့အပြင်ကသုံးဆက်ကိုမင်းပြီးစင်ဒီကိုက်တာကိုပဲပို့ပြီးပြပြအောင်မှုတွေအဖြစ်သွင်းနေပါတယ်ဆိုပြီးပြောပြလာခဲ့တာပေါ့ခင်ဗျာပိတ်သက်ကြီးရေသုံးဆက်ကတော့အမိုက်စာခန္ဓာကိုယ်ကောက်ကြောင်းလာတရားတွေနဲ့တင်ငင်ရင်းကျတဲ့မျက်နှာလေးကိုပိုင်ဆိုင်ထားတဲ့သူမဟာနမယမင်းသမီးတွေကတလက်ဆုံလည်းမမပါဘူးဗီဒီယိုတွေခစားခဲ့တဲ့ကာလမှာလည်းပရိသတ်တွေတခနဲ့အပိဝေယမှုတွေကိုရရှိခဲ့ပါတယ်ဒါအပြင်သုံးဆက်ကမကြာခဏဆိုသလိုရီမိုပျော်ရွှင်စရာကောင်းတဲ့တစ်တော့ဗီဒီယိုလေးကိုချပြလေးရှိပါတယ်။ဒါကြောင့်မှဆိုရင်လည်းမိနမီချိုလေးတုံးဆက်ချစ်တဲ့ပရိသတ်တွေအတွက်သူမရဲ့လမ်းစာပုံရိပ်လေးတွေအပြင်ချစ်စရာကောင်းလွန်နေတဲ့ပုံရိပ်လေးတွေကိုတင်ဆက်ပေးလိုက်ပါတယ်။ယခုတစ်ခါမှလည်းတုံးဆက်ကပြုံးမီလေးတွေအပြင်ပရိသတ်တွေစစ်စစ်ကြကြရိုက်ထားတဲ့ဗီဒီယိုလေးကိုသူမရဲ့လူမှုကွန်ရက်စာမျက်နှာမှာတင်ပေးလာတာပေါ့ခင်ဗျာ။